တရ382ခုနှစ်တဘောတဲ့လာပြီကျော်9ရက်ညချမ်းကာလ9နာရီမိနစ်30အချိန်ကစတင်လို့ပဲကူမြို့ဇိုင်ကနိုင်တောင်ပိုင်းရက်ကွက်မင်္ဂလာလမ်းမှာချမ်းပြေစေရာသာမဏေကျော်တက္ကသိုလ်ကျောင်းတိုက်ဇိဝိတဒါနသံဃဆေယုံကြီးအောင်မြင်ပြီးမြောက်ခရီးရသဖြင့်အလူရှင်တို့ကသာအလူရှင်တို့ကဂီလာနအပေါင်းအနှင်းသည့်ဇိဝိတဒါနဆေယုံလူတန်းပွဲကိုအကြောင်းပြုလို့ဆေရင်ကျပသောသီရကုဓမ္မသဘင်ကိုယခုခါမေတ္တာသီသမေတ္တာပရဏာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အခေရရှိလာကြကုန်သောတရားချစ်ခင်သုရစင်ပရိသပေါင်းတို့နှင့်တကွ32ဘုံအယဆယ်မြေနာအနန္တဆက်ချဝလာ၌ရှိကြကုန်သောအနန္တသတ္တဝါတွေမေယခသိကင်းကျင်းကြပါစေဇေယခသိကင်းကျင်းကြပါစေနှလုံးစိတ်ဝမ်းအချမ်းကြပါစေလို့မေတ္တာဓာတ်တွေပြန်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်လှစ်ပြီဆိုတဲ့အချိန်ကဘုန်းကြီးတို့နာယီမှာ9နာရီနဲ့45မိနစ်ဖြစ်ပါစေမြိုင်အကူနဲ့ပြောမြတ်စွာဘုရားမဂ္ဂဒတန်းရဲ့မြို့တော်ရာဇဂျူအဲ့ဒီရာဇဂျူမျိုးကြီးရဲ့အရှိတ်ပဲဝေဒီယကတောင်တန်းမှာနေနေတုန်းကနေမဝင်ခင်တရားမင်းနဲ့တကွအနပရိသ8000ရောက်လာမိကွန်14ခုအဲ့ဒီမှာမေးသွားတယ်အဲ့ဒီတည်းကနေဒီကနေ့ညချမ်းမြေစရာအတွက်ခုနှစ်ခုလောက်ဘုန်းကြီးတို့ပြောပြပါလဲဆိုတော့သက်ကပညာအလုံးဖဆံသက်ကဆိုတာကတော့တရားမင်းပေါ့ပညာကတော့အမေးပေါ့နော်တရားမင်းရဲ့အမေး14ခုရှိတယ်ကာလဒေသကြည့်ပြီးတော့ဘုန်းကြီးတို့ခုနှစ်ခုပြော The questions of the king of the day one ဒီဘေကဟိုမေလိနာပညာဆိုတာမျိုးပဲဧကသမယံခရပံမှာဘဂဝါဘုံတော်6ပါးသခင်ဘုရားရှင်ကိုရောမြတ်သည်မဂရေသူမဂဒတိုင်းတို့၌မဂရေသူမဂဒတိုင်းတို့၌ပရိသတ်ဤဘာတိုင်းမှာတိုင်းကြီး16တိုင်းရှိခဲ့ဘူးတဲ့ဘုရားရှင်ရဲ့ခေတ်မှာမဂရေသူမဂဒတိုင်းတို့၌ရာဇကဟေတန်ခါလောကခုနွားချံတို့လိုရာဇကျော်ဆိုရွှေမျိုးတော်မှာဝေပုံလတောင်ရဲ့ဝေပါရတောင်ရဲ့ပန္တဝတောင်ရဲ့ဣတိကိလိတောင်ရဲ့ကိစ္စကုတ်တောင်ရဲ့တို့တောင်ကြီး၅လုံးတန်ခါလောဝိုင်းနေတဲ့တောင်ဝဲမျိုးကြီးကိုပါဠိတော်ကတော့ရာဇဂဟခေါ်မဂရတိုင်းမှာတက်လာတဲ့ဘယင်တိုင်းဘယင်တိုင်းဒီနေရာပဲနတ်ဆိုင်ဒါပေမဲ့ဒီကနေ့ကလားတွေကအဲ့ဒီတောင်ကြီးတွေเนาะတောင်မင်းလို့ဒီလိုခေါ်တယ်ကလားတွေကတော့ရာဇဂီရီเนาะတောင်မင်းခေါ်တယ်ဘုန်းကြီးတော်ကတော့ရာဇဂဟအရှိမဲ့တဲ့တယ်မှာအမြင့်ဆုံးတောင်ကဂိစကုတ်ဖြစ်ပါတယ်လဒကြီးများခေါင်းကြီးထောင်နေသလိုပဲတောင်ကအပြားချုံကောက်ကွေးနေအဲ့ဒီဂိစကုတ်တောင်ရဲ့အရှိဘက်ကိုကျော်သွားလိုက်လို့ရှိရင်မြို့ပြင်ဘက်မှာတောင်တန်းတစ်ခုရှိတယ်ဝေဒိယကတောင်တန်းပြောကြဝေဒိယကဆိုတာပေါလုံးလို့အဓိပ္ပာယ်ရပေါ်လုံးလေးတွေစီးပြီးထောင်ထားသလိုပဲသစ်ပင်တွေကလုံးကျော်လေးတွေတက်လာတဲ့ပေါက်ကြက်ကြက်ပိတ်ပိတ်သစ်ပင်တွေပေါက်နေတော့ဘေးအကိုင်းထွက်လို့မရတော့
အပေါင်းကလွတ်တက်သွားတာအဲ့ဒါကြည့်ပြီးတော့ဘုန်းကြီးကစဉ်းစားတယ်အာဒီလူတွေသစ်ပင်မခုတ်ဘူးသစ်ပင်မခုတ်လို့ဘာဖြစ်လဲသစ်ပင်တွေကျက်ပြီးတော့ဘောလွတ်တက်တော့ဝလုံးတွေထောင်ထားသလိုပုလုံးတွေထောင်ထားသလိုဖြစ်နေတာဘုဒ္ဓကာယဘုရားဘုရားရာဇကျော်ရောက်တဲ့လူကြီးပဲဒီတဲကရပ်ဖို့တဲ့လူတော်များများရှိလိုက်ကိုယ်မြင်ရတဲ့အနေထားကတော့အကောလုံးချက်သရောင်းပြီးတော့မြောက်တောင်အရေးကိုဖို့နေရာမရတော့ဘူးဖြစ်သွားတယ်နော်လောကကြီးကိုလူတွေရဲ့လောဘကဖြစ်စည်းပစ်ရာဇကဟေတံငါလောကကိုနွားချံတော်လို့ရာဇကြောင့်ဆွေရရှိမျိုးတော်မှာဝေဒိယကေပပတိဝေဒိယကတောင်တန်းနိုင်ဣန္ဒသာလကုဟာယဣန္ဒသာလလိုင်ကူမပြောကြရေးဘာလိုင်ကူဣန္ဒသာလနဘဲပင်လို့အဓိပ္ပာယ်ရအဲ့ဒီလိုင်ကူဘောင်းမှာနဘဲပင်ကြီးရှိတယ်အဲ့ဒါကြောင့်ဣန္ဒသာလကုဟာယနဘဲပင်ပေါက်နေတဲ့ဣန္ဒသာလလိုင်ကူထဲမှာဘဂဝါဘုန်းတော်ချုပ်ပါတဲ့ဘုရားရှင်ကိုရမြတ်ဒီဧကကောဝအဘောမမီတပါတိတိဝေဟရတိဣရိယပဋ္ဌမြတ်တရှင်ပြုံးကတတင်းသံစနေတော်မူခဲ့ပါပေတတိဘန္နာချုပ်ပါသခင်သဗ္ဗညဘုရားရှိခိုးရမြမဂရတန်ရသကြုံမျိုးရရှိမြင်နာဝေဒိယကတောင်တန်းကဣဒ္ဓသရလှင်ကူမှာတပါတိတိဣရိယပဋ္ဌမြတ်တာရှင်ပြုံးတို့သရဲသောနေထိုင်တော်မူစဉ်ဒေနာခောပန္နသမီနထောခာ၌မေကောဒေဝနာမိတ်တော်နတ်တုကိုဆိုးရတဲ့တရားမေဟာအတိတိယဒေဝတသဟသေဟိနပရိသရှေသံဒုဒေသဒိန်ဒုရကဝယေနဣန္ဒသာလကုဟာတေနုပသင်္ကမိတရားမေနပရိသရှေသံရှံရံပြီးတော့ဣန္ဒသာလလှန်ကူဘောက်ကိုရောက်လာအချိန်ကဘုန်းကြီးတော်ပရိသတ်ရေနေတောင်မဝင်သေးဘူးအချိန်ကပဲအချိန်နတ်တိတရားတွေမြတ်စွာဘုရားတရားနာဖို့လာတယ်ဆိုရင်လေသကောင်ကျော်မကြီးပဲလာတယ်ဆိုတာမှတ်တာအဲ့ဒါကိုဘယ်စာဖတ်ပြီးတော့ဘုန်းကြီးတို့ဘုရားပြောမလဲကဲပြောဒီမှာဓမ္မစကူတွေလည်းဖွင့်တာသကောင်ကျော်မပဲနတ်များတရားနာလာလေးရှိတယ်နေမဝင်ခင်ဘယ်တော့မှလာလေးမရှိဘုရားတရားမင်းကြီးနေမွေငယ်စောကြီးရောက်နေပြီ။ဘာရေးကြီးနေသလဲ။နော်။မင်္ဂလာသုတ်ဖတ်လေ။အထခောအညတရာဒေဝတာ။လောက်။အညတရာဒေဝတာ။အဘိကန္တာယရတ္တိယတော်ပြီ။ဘယ်ချိန်လား။သကောင်ကျော်မှလား။လူကြီးသိမှနတ်တိတရားနာလာဘုလိုလူအုပ်ကြီးတဲ့နတ်မြတ်တရားနာလာတယ်ဆိုတာမရှိဘူး။မကြောက်လဲလို့ဆိုတော့လူတွေခန္ဓာကိုယ်ကချွေးတွေကဒီမွေးခြင်းပေါက်တိုင်းကနေအကုန်ထွက်ခန္ဓာကိုယ်တွေကအပုပ်အသူတွေကန်ထုတ်လိုက်တဲ့အနတ်နှခေါင်းပေါက်ကထွက်မယ်ဗစပ်ပေါက်ကထွက်မယ်ဓာတ်ပေါက်ကထွက်မယ်နော်ဒါရကူပေါက်ကထွက်သမျှပလဲတွေရွေးတွေထွက်သလားအငြိအကြီးကြီးပဲတွေ့နတ်တည်းရဲ့ခန္ဓာကိုယ်မှာအဲ့ဒါမျိုးမရှိဘူးအဲ့ဒါလူခန္ဓာကိုယ်ကထွက်တဲ့အဲ့ဒီအနတ်တွေကိုမိုင်းတထောင်လောက်ကနေသူတို့ကနတ်နေတဲ့ဒါကြောင့်လူအုပ်ထဲလူကြားတဲ့နတ်တရားနာမလာဘူးနတ်ပူတယ်ဆိုတာဘယ်လိုလုပ်မလဲလို့မေးစရာရှိတယ်အဲ့ဒါနတ်ပူတာဟုတ်ရှင်မဟုတ်အပုပ်အစကြိုက်တဲ့ကောင်ဝင်တာပဲနေပါအဲ့ဒါကိုနေမဝင်သေးခင်တရားမင်းစောကြီးရောက်เนาะသကောင်မကျော်သေးဘူးဘာဖြစ်တာလဲဆိုတော့တရားမင်းဟာသကောင်ကျော်ရင်သေလိုက်
မဆလာရွာကြီးအောက်ကျနောက်ချဖြစ်နေတာကိုပုံပြတိုးတဲ့အောင်လုပ်ခဲ့တဲ့ရွာသားကြီးမာကတရားလုံးပုံပြတိုးတဲ့ရေးလုပ်ခဲ့တဲ့အထက်မှာလူပေါင်း33ယောက်ရှိတယ်သူတို့ရဲ့အစည်းအရုံးမှာလူပေါင်းဘလား33ကိုတိဋ္ဌိသခေါ်တယ်အဲ့ဒီတိဋ္ဌိသကိုပါဠိသရဏီနဲ့စလုံးနေပြောင်းလဲတော့တာဝတိဋ္ဌဖြစ်သွားတယ်တာဝတိဋ္ဌနတ်တိဆိုတာမာကတိဆောက်တာမာကမရောက်ခင်ကအမှုသမနတ်တိနေတာအသူရာတွေပါတယ်လေအသူရာကိုဒီလိုပတ်မယ်အသူရာခေါ်ရပတ်တဲ့အတိုင်းပတ်လိုက်စမ်းအသတ်သောဝုဒ္ဓယသောအဆရေပါဠိပုဂ္ဂိုလ်ဝုဒ္ဓိအ ਨੇ ယူမယ်အလွန်အလွန်လို့အဓိပ္ပာယ်ခေါင်းကြီးတို့ယူမယ်သူရဆိုတာအရဲ့အဲ့ဒီနတ်တွေဘာဖြစ်နေအလွန်အလွန်ဘာဖြစ်အရဲ့တောက်တဲ့နတ်တွေနော်အဲ့ဒါဒီလိုလေးပြောရင်တော့ကောင်းသေးတယ်နော်အဘုဒ္ဓမစီယုံမှုအလွန်အလွန်ရင်းတောက်တဲ့လူတွေအ ਨੇ ဆုံးဘာဖြစ်အသူရာတော့ဖြစ်သေးတယ်ဆိုရင်မဲသူတို့ကတော့ပြောသားမယ်တိရကူဆိုတော့ကဒုအပ်ပေးတယ်ဆိုပြီးတော့အဲ့ဒီအသူရာတို့ရဲ့တိုင်းပြည်ကြီးကိုမဆလာရွာကတကြီးနဲ့အဖွဲ့33ယောက်သွားတော့အကောင်တော့တိုက်ခိုက်သိမ့်ပိုက်အမှုသမဏတ်တွေကိုတောင်ပေါ်ကနေမြင်းဘုံတောင်ပေါ်ကနေပင်လယ်ကမ်းရိုးတန်းတွေအကုန်ပစ်ချအသူရာနတ်ပြည်ဆိုတဲ့ဆိုင်းဘုတ်ကြီးဖြဲ့ဒါဝရင်သာနတ်ပြည်လို့ပြောင်းသွားတာမာကရဲ့နော်အသူရာတွေကမာကတို့အဖွဲ့ကိုအရက်တွေနဲ့အဲခါတာတရားမှမတော့အဲ့ဒါမာကရဲ့လက်ဆွဲကဘာလဲဆိုရင်အပမဒေနသံပါရိတာစုစမ်းဘဝကိုတတိနဲ့ထိန်းကြလို့အဓိပ္ပာယ်ရှိအပမဒေနသံပါတိတာဆိုတာဘာလဲလဲဘဝကိုတတိနဲ့ထိန်းထားဘောမထိန်းရင်ပြစ်မယ်ဟုတ်လားအသူရာတွေအကောင်လုံးတိုက်ခိုက်ပြီးတော့နှင်ချခံလိုက်ရတယ်မာကဘယ်နှစ်ယောက်ထဲနဲ့ဝင်တိုက်တယ်လို့ပြောလဲ33ယောက်သေးရေနော်ချရတာအသူရာတွေအကုန်ပြုတ်တာအဲ့ဒီမာကနတ်စည်းစိတ်တာပရိသာလို့နာမည်ပြောင်းပြီးတော့အသူရာနတ်ပြည်ကြီးဖြစ်သိမ့်ပြီးတော့စည်းစိတ်ခံနေတာသက်တန်းကရှိပြီတဲ့သေကနီးပြီသေကနီးတော့သူ့မှာအဝတ်တွေညှိုးသွားတယ်ကိုရောင်တွေလည်းတပြေးတပြေးမှိန်လာနတ်ပန်းတွေလည်းပဲညှိုးသွားတယ်ခန္ဓာကိုယ်ကချွေးတွေလည်းထွက်လာတယ်စည်းစိမ်ကြီးကျယ်ပေမဲ့မပျော်ဘူးတဲ့ငါးခုအဲ့ဒါသေနမိတ်ငါးပါးခေါ်တယ်ဘုကိုယ်ရေအဲ့ဒါပါခေါ်လဲအဲ့ဒါချွေးထွက်တာပါတယ်နော်အေးချွေးမထွက်အောင်ထိန်းထားကြအဲ့ဒါတရားမင်းကသူ့ဟာသူစဉ်းစားတယ်။ဟာငါနမိတ်ငါးပါးထင်ပြီးသေတော့ဘယ်ချိန်သေမလဲကြည့်လိုက်တော့သကောင်းကျော်သေးမှာ။သိရင်တရားပြန်ဖြစ်ပါအောင်မလား။မသိကြဘူး။ Not sure သဘောရင်အန်ဆာဒိတ်ပေါ့။အဲ့ဒီမှာကြီးကျယ်စိတ်ညစ်တာ။သုဇာတာရဲ့သုဓမာရဲ့သုစိတ်တာရဲ့သုတန္တာရဲ့မိဖုရားကြီးပဲနှစ်ယောက်လေးယောက်အဲ့ဒီမှာအယံမိဖုရားငယ်ကငကတိငါသန်းနေတော့မဟုတ်ဘူးအဲ့ဒါကြောင့်ဒီကရထိုင်ပေါ်ကမဆင်းကျင်ဘူးလေမာကကိုပြောတာပါငါကတော့ကရထိုင်ကဆင်းရတော့မယ်ငကတိငါသန်းလည်းငါဆွတ်လို့ရမယ်ငါဟိုအကြီးစား၄ယောက်လည်းပဲငါခွဲရတော့မယ်တရားပြန်ဖြစ်အောင်ငါဘာလို့ရင်ကောင်းမလဲကိုင်းသွားတရားနာမယ်နတ်စည်းစိမ်ပြန်ရအောင်ဘာသွားလုပ်အေးဘုကောကတရားနာတာနဲ့တော့ကွာပါတယ်နော်ဘုကောကတရားနာတာကဘာအတွက်လာနာတာလဲနိဗ္ဗာန်နိဗ္ဗာန်ဖြီးမနေနဲ့တကယ်ဟုတ်ချင်မဟုတ်
ဲ့ဒါကြောင့်နေမဝင်သေးခင်နိုင်ကူဖောက်ရောက်နေတာသကောင်းကျော်သေးမမို့လို့သင်္ကာဒေဝနာမိတော်နတ်တေကိုဆွေရတဲ့ကြမင်းသည်အသီတိယဒေဝတာသတေဤနပရိသရှေသောင်းတို့နဲ့သတိန်တူရကယေနာဣဒ္ဓသာလကူဝတေတုပါသင်္ကမိဣဒ္ဓသာလလည်းကိုရှိရာရောက်လာတယ်ဒါမဲ့အချိန်မို့ခံမဟုတ်စောကြီးရောက်နေတော့နွားကြောင့်သားတွေတော့နွားမသွင်းသေးဘူးတရားမဲလှန်ကူတဲ့မဝင်ရဲဘူးအဲ့ဒါတည်းလည်းကိုပြင်ပိုက်တပည့်ပင်အောင်ပါသာလီစောင့်ပြီးချောင်းနေသူ့လက်ဆွဲသူ့ရဲ့အချစ်တော်လို့ဆိုရင်ရတယ်စောင့်တီးကောင်းတဲ့နတ်သားလေးတယောက်ရှိတယ်လေရောင်တော်လေး၅တုံးနဲ့ဘသူလဲအဲ့ဒီနတ်သားပင်စသီခဖဆန်เออยောက်ดง5ดงเนี่ยบกวะกัมมะนี่ขึ้นมีจริงหลุบป่ะล่ะขึ้นมีตอนอโยธมิเดียวผิดผู้อย่างยောက်ดง5ดงเนี่ยถั่วลาเยลูกก็อ้งนี่มากောက်เล้นี่โทรศัพท์ดับปုံเนี่ยย้ายไล่ไปผิดจริงบ้องพี่โตเพิ่นแจกเล้เนี่ยยောက်ดง5ดงเล้เนี่ยบลอกจีกองมะล่ะบลอกได้ปุล่ะพูยุพายาฤพูยุพเยฤตอกะปริฎีวะทุกข์โทมนัสตานิเสร็จได้ปုံนี้ฤเนี่ยဘိုးရဖာယာကြီးတွေမျက်နှာတောင်မျိုးဘုန်းကြီးများဥချလိုက်ရင်မျက်နှာတစ်ခုလုံးခါတဲ့ဘာကြီးနဲ့အုပ်လိုက်မှမသိဘူးပိုက်ကြီးနဲ့အုပ်လိုက်သလိုပဲသူတို့ဖြစ်နေတာဇဒုံးပျောက်သွားပြီဘုန်းကြီးတက်တွန်းနေတဲ့ငါးတုံးလောက်တော့ထုံးကြပါမော်ဒန်လေးပါနော်ဒါအကောင်းဆုံးမော်ဒန်ပေါ့ပေစာသီခနတ်သားတရားမဲအနာမှာရှိနေတယ်ဟဲ့ပစ္စတိကငါစောကြီးရောက်လာတယ်ဘုရားရှင်ကိုယ်တော်မြတ်လင်ကူတဲ့မဝင်ရဲဘူးမင်းရှိပြီအဖြစ်နဲ့သွားဘုရားသွားရှောက်တရားမင်းရောက်လာတယ်ဘုရားကောင်းလာပါပြီဘုရားကြားဆိုပြီးတော့မတ္တရာစောင့်ပိုက်ပြီးတော့နောက်ပြန်လှည့်ပြီးတော့ဒီလိုစေသာကလေးကရှိဘုရားကိုအယောသေးပေးတာမျိုးတရားမင်းကိုအယုဒ္ဓေပြန်ပေးလိုက်တာနောက်ပြန်လှည့်လိုက်တာအဲ့ဒီမှာတွေ့သွားတယ်ဗျာနတ်သမီးတွေထဲမှာသူ့ရင်းစားကအဲ့ဒီမှာပါလာတယ်ပင်စာသီခနတ်သားရဲ့ရင်းစားကတရားပွဲပါလာတာနော်အေးတရားပွဲမှာလည်းရင်းစားနဲ့လာတာရှိတယ်အဲ့ဒီမှာပြောတာပါရင်းစားနဲ့ချိန်တရားနာအရဟံသုရိစာလေးကသူရိယဝိသသာတိန်ဘရုနမင်းကြီးရဲ့သမီးလေးသူကြိုက်လွန်းလို့ချောင်းနေတာကြာပြီညတိတ်ဆိတ်တဲ့အချိန်နတ်သမီးလေးရဲ့အိမ်ရှိသမောအိမ်တောင်းကမောင်ရိပ်သွားသွားပြီးတော့စောင်းသခြင်းနဲ့တီးတီးပြီးတော့သူချူတယ်တခါမှအရှင်းမပြေခဲ့ဘူးကိုယ်တရားပွဲမှာလာတွေ့တော့ငါအခွင့်အရေးရပြီငါလွတ်လိုက်အောင်မယ်ပေါ့သူရဲ့ဇီးစားအသာလေးကြည့်ပြီးတော့တရားအယုဒ္ဓေပြေးပြီးတော့တကားခောက်ပြီးတော့လှန်ကူတဲ့ဝင်သွားတယ်မြတ်စွာဘုရားရှိတော်မောက်ရောက်တော့မြတ်စွာဘုရားရေတရားမင်းတရားနာလာပါတယ်မဝင်ရဲလို့အပြင်မှာစောင့်နေပါတယ်သူတားရှောင်းရမှာမို့လားမပြောဘူးအဲ့ဒီကောင်ကဆောင်းလေးဆွဲထုတ်ပြီးတော့ဆောင်းကျိုးတွေညှိပြီးတော့အဲ့ဒီမှာဆောင်းတီးပြီးတော့တချင်းဆူရောဗျာဝန္တေတေပိတရံဘတ်တိတိမ်ပရုံသူရိယဝိသသေထားတော့အဲ့ဒီတချင်းတွေ14ပုဒ်ဆောင်းတချင်းဘယ်နှပုဒ်ခဏပုဒ်ကသူကြီးစားရဲ့အလှပတွေဖွဲ့ထားမြေခုံလေးကပဲလို့နာရံလေးကပဲလို့နှခမ်းလေးကပဲနဲ့ပေါင်ရင်ကပဲလို့ခါကပဲလို့ပေါင်ကပဲနဲ့အဲ့ဒါတော့အသေးစိတ်တွေကိုပါတယ်အဲ့ဒီသခြင်းတွေတီးပြီးတော့ဘုရားရှိခိုးမှသူလုံနေတာမြေသတိကဆိုတဲ့ကောင်တော့ဗျောင်ကြကြလုတာတရားမင်းကတော့ဒီကောင်မဟုတ်တာတွေလုံနေပြီငေါက်တော့ငေါက်ချင်နဲ့မငေါက်ရဲဘူးဒုရိယဝိသသကတော့ပြုံးလို့သဘောကိုကြနေတာပဲပွဲကပွဲကြီးမို့လား
မန်နဲ့ပါဆုံတဲ့ပွဲလေဖယားနဲ့တကြားတို့ရဲ့ဆုံပွဲမှာသူ့အလှပကိုဟိုကောင်ကသချင်းဆိုတယ်လေအဲ့ဒါရေးစားလို့တဲ့ကောင်မကလည်းပြောလို့အမေလေးဟိုဘက်ကြီးလိုက်ဒီဘက်ကြီးလိုက်အဲတခါတလေမြခက်ဆက်ဆက်ကလေးကြီးလိုက်တယ်စိတ်နဂါကလေးလှုပ်သွားအောင်လို့ဒါခင်ဗျားတို့လုပ်နေကြပဲကောင်းလေးခက်ဆက်ဆက်နဲ့လှုပ်လိုက်တာကကူကနောက်မှနားလေတယ်စိတ်နဂါကလေးလှုပ်လှုပ်သွားရင်ဖိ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 နဲ့အယောင်တောက်သွားတယ်သူတို့ဒါလှုပ်ပြနေကြတယ်သူရိယဝိသန္တာကလည်းဟန်နေတယ်အာငါအကြောင်းဘုရားလည်းသိသွားပြီတရားလည်းသိသွားပြီခொနှစ်ပုတ်ဆိုတယ်သရိယဝိသသာရလှပပွဲတွေကိုခொနှစ်ပုတ်ဆိုပြီးမှဘုရားအကြောင်းတရားအကြောင်းသံဃာအကြောင်းခொနှစ်ပုတ်ဆိုတာသချင်းစုစုပေါင်းဘယ်နှပုတ်လဲသချင်းတော်ရှိနေပြီနော်တရားမင်းဟာဒီကနေ့ကဟိုမှာခေါင်းပူပြီးကျွေးရပြန်နေပြီဒီကောင်သိလေရှည်တဲ့ကောင်ဒီကောင်ကြားတဲ့ကောင်နဲ့အချောင်ဖြတ်ပြီးတော့ခွင့်ရင်းယူတဲ့ကောင်တရားစိတ်တော်တဲ့ချင်းနဲ့ဆောလို့ဒီလိုပြီးတော့မှမြတ်စွာဘုရားကစလိုက်တယ်သူရိယပြည့်စက်သေးကကမလျှောက်ရသေးဘူးဘုရားကဝင်ပြောပြန်တယ်ကဒါပဏသံယူလာဣမဂါထာဟဲ့ပဲသတိကရေးဒီသချင်းတွေပဲတီဆိုတာတာတီကုန်းတာတာရေးတာတာဘယ်တော့ကရေးထားလေကွာဘလောက်ကြာပြီလဲဘယ်တော့ကရေးထားတာဘယ်သစ်ပင်အောက်မှာရေးခဲ့တာဘယ်ခြံတောင်မှာရေးခဲ့တာဘာညာအကုန်လျှောက်ပြောအရှိကြီးပြီးတော့ဘုရားကလှုပ်သေးတယ်အဆူနဲ့အဒီလိုင်းလျောညီထွေရှိတယ်ဟိအဆူကလည်းအတီးကိုမလွန်ဘူးအတီးကလည်းအဆူကိုမလွန်ဘူးအဆူနဲ့ဒီလဲလျောညီတွေရှိလိုက်တာခေလို့ပြောရင်မင်းသချင်းနဲ့မင်းဆောင်ကဟာမိုနီဖြစ်တဲ့ဘောဘုရားကချီးကျူးနေသေးတယ်အဲ့ဒီလေသကြားကယင်ပူလေပဲပြီးတော့တော့မှမြတ်စွာဘုရားရေးတဲ့လိုင်ကိုပြင်ပဲမှာသကြားမင်းနတ်ပရိသတ်ရှင်းတောင်းတယ်စောင့်နေတယ်တရားနာမလို့ခွင့်ပြုပါနောက်မှပြောတယ်သူကိစ္စအရင်လောက်တာအဲဒီလိုလူမျိုးတွေဒီကနေ့တိုက်ပြီမှာလဲမြန်းရင်းရှိတယ်တကယ်တကယ်ဆောင်ရရမယ်ကိစ္စကိုဖိရှိတာသူတို့အခွင့်အရေးရှိကလုံနေတဲ့လူတွေမြန်းရှိမြန်းစသီးခလို့ကောင်းနေရသဗျာကအကဲဒါဆိုလဲပဲကွာသကြမင်းဝင်စီလန်ကူကဘလောက်ကျယ်လဲမသိဘူးပရိသတ်ရှင်းသောအကုန်လုံးဝင်သွားတယ်ဘုရားရခွင့်ပြုကျင့်တယ်တရားမင်းမျက်နှာကြည့်လိုက်တော့မျက်နှာကြီးကမဲ့အဲ့ဒီမှာမြတ်စွာဘုရားကသုခီဟောတုဒေဝနာမိန္ဒာဒေဝနာမိန္ဒာနတ်တွင်ကဆုံးရတဲ့သက်ကတရားမင်းသုခီကိုယ်စိတ်နှစ်ပါးချမ်းသာသည်ဟောတုဖြစ်ပါစေတော်တရားမင်းကိုယ်စိတ်နှစ်ပါးချမ်းသာပါစေဘုရားမေတ္တာပို့တော်မှာတရားမျက်နာကြည့်သွားပိသတ်တွေအာလုံးနတ်ပိသတ်တွေအာလုံးလှန်ကူတဲ့ဝင်သွားပြီဘုန်းကြီးကြိုပြီးတော့ပြောထားမယ်နော်ဘာကြိုပြောမလဲအဲ့ဒီပွဲမှာတရားနဲ့ဘုရားရှုံတဲ့ပွဲမှာသောရိယဝိသသာရအလှပွဲကိုပြည်စံသီကကတီးဆိုတီးမှုတ်ပြီးတော့ပူဇော်လိုက်တဲ့အတွက်အဲ့ဒီပွဲကြီးပြီးသွားတဲ့အခါကျတော့သူတို့နှစ်ယောက်အဆင်ပြေတယ်တရားမင်းကလက်ထပ်ပေးလိုက်တယ်ဗျာအဲ့ဒီကြတော့မှညာကြတာဘယ်မှာညာလဲအတိတ်ပဲတရားပွဲမှာညာသွားတာနော်ဓမ္မမိတ်ဆွေဆိုတာတွေလည်းသတိထားစရာအများကြီးရှိတယ်ဓမ္မမိတ်ဆွေတွေညာညာကုန်တာတွေရှိတယ်အဲ့ဒါတရားမင်းကမြတ်စွာဘုရားကိုဂိန်တယောဇနာခမာရိသဒေဝမနုသာသုရဏာဂကန္တပါယေစင်းကြီးသန္တိပုဒုကာယဒေအဝေရာအတ္တတအသပတအပြပိဇာဝိဟရေမုအဝေရီနောမြတ်စွာဘုရား
လူရိယနတ္တိယနဂရိယကလုံးလေးယသက်ရှိသတ္တဝါတွေအကောင်လုံးအဝေရာဘိယံကင်းပြီးတော့အတ္တန္တပြစ်တံကင်းပြီးတော့အတ္တပတ္တံနှိမ့်ဆက်ခြင်းကင်းပြီးတော့ဝိဟရေမှုနေရပါလို့ကုန်ဤလို့ပဋ္ဌယံတိဆုတောင်းကြတယ်ဘုရားလူရိနတ္တိနဂရိကလုံးလေးနေတိုင်းနေတိုင်းဆူတောင်းနေလေမြတ်စွာဘုရားဘိယံကင်းကွာချမ်းသာစွာနေရပါလို့ဤပြစ်တံကင်းကွာချမ်းသာစွာနေရပါလို့ဤနှိမ့်ဆက်ကလူယံသူကင်းကင်းနဲ့ချမ်းသာစွာနေရပါလို့ဤဆူတောင်းနေဆူတောင်းမပြည့်ဘူးနှိမ့်ဆက်ဓာရီယံသူတွေပြစ်တံတွေခဏခဏသင့်နေတယ်မြတ်စွာဘုရားအဲ့ဒါဘာကြောင့်ဖြစ်တာလဲကိဉ္တန်ယောဇနာဘေတံယောဇဉ်ကြောင့်လေဒီလိုမေးတယ်အလုံးမဲ့မေတ္တာပို့ဘုရားရှိခိုးပြီးရင်လောက်ကြတယ်နော်ဘုရားစပို့အဟံအဝေရောဟောမိအစရမလားသဗ္ဗေတ္တဝေရဟွန်းတုကနောက်မှာအဟံဝေရောဟောမိကရှိကအဝေရောဟောမိကပါအကျဉ်းတော့သည်ဘေးရန်ကင်းပါချမ်းသာစွာနေရပါလို့ဤကိုကိုကိုမေတ္တာပို့တာရှင်းဆုံးမှာလားဒါပေမဲ့ဘေးရန်ကကင်းရလားမကင်းဘူးအဲ့ဒါဘာဖြစ်လို့လဲဘေးတွေတင့်နေသရောတရားကဘုရားမေးတာအဲ့ဒီမှာမြတ်စွာဘုရားဖြေးတယ်အိသာမိစရိယသံယောဇနာခောဒေဝနာမိန္ဒဒေဝမနုဿသုရနာကကန္တပ္ပရေစေခြင်းတန်ဒီပုထုကာယတိအဝေရာအဒန္တအသပတ္တအပြပိဇာဝိဟရိမှုအဝေရိနောတိအထသပတ္တတေသဝေရာသဒန္တသပတ္တအပြပိဇာဝိဟရန္တိသဝေရိနောတိဒေဝနာမိဒနာတေကိုဆိုရတဲ့သေကသကြမင်းဒေဝသနတ္တုသီလကမနုဿသာလူတုသီလကသူရာသာသူရာတုသီလကကန္တပ္ပသကန္တပ္ပနတ္တုသီလကဂုံပန္တသဂုံပန္တုသီလကမယံငါတို့တွင်အဝေရာဝိဟရေမှုဘေးရန်ကင်းကွာချမ်းသာစွာနေရပါလောကောင်ဤအတန္တဝိဟရေမှုပြစ်တံနေကင်းပြီးတော့ချမ်းချမ်းသာသာနေရပါလို့ကိုယ်အသပတ္တဝိဟရေမှုနှိမ့်ဆက်ကလူယံသူကင်းပြီးတော့ချမ်းချမ်းသာသာနေရပါလို့ကိုယ်ဆုတောင်းနေဒါပေမဲ့ဆုတောင်းမပြည့်ဘူးဘုရားဘေးရန်ကင်းကချမ်းသာသာနေရပါလို့ဤဘယ်လိုပဲတောင်းတော့ဘေးရန်တွေကတင်များတယ်ဘုရားအဲ့ဒါကဘာကြီးဗီရိယံဒီအန္တရေဒီရှစ်ပွဲဒီနော်ဒါတွေဟာတိုက်ခိုက်မှုတွေဒါတွေဟာဘာကြောင့်ဖြစ်တယ်လဲတန်ရောစင်ဘာတန်ရောစင်ကြောင့်ဖြစ်တယ်လဲမြတ်စွာဘုရားအဲ့ဒါတပည့်တော်သီလိုရေးနဲ့မေးပါလေမြတ်စွာဘုရားဖြေမယ်အေသာမိစရိယတန်ရောစနာခောဒေဝနာမိန္ဒဒေဝမနုဿသုရဏာကကန္တပါယေစင်ေတန္တိပုတ္တကာယဒေသဝေရာသတ္တန္တသပတ္တသဗ္ဗပိစ္ဆဝေဟရံတိသဝေရီနောဒေဝနာမိဒနာတေကိုဆူရတဲ့သင်္ခသကြမင်းအိန္ဒမစ္စရိယသံယောဇနာပရိသတ်ကြီးနာထောင်တာဧသာမိစရိယသံယောဇနာဘုန်းကြီးပဲလို့ညွှတ်လိုက်တယ်ဧသာမိစရိယသံယောဇနာဧသာမိစရိယနှစ်ပါးကိုသံယောဇဉ်လို့ဒီမှာသုံးတာနော်သံယောဇဉ်10ပါးရှိတယ်ရှင်းပြရင်ကြာသွားမယ်ဧသာမိစရိယသံယောဇနာဧသာနဲ့မိစရိယဆိုရတဲ့သံယောဇဉ်တရားနှစ်ပါးကြောင့်မနုဿသာလူတို့သီလကဒေဝသနတ်တို့သီလကသဝေရသတ္တန္တသတ္တပတ္တသဗ္ဗပိစ္ဆာဘိယံနေမြပြစ်တံနေသိမ့်ပြီးတော့ကိုယ်စိတ်တဝါဆင်းရဲပြီးတော့မှဝိဟရံတိနေနေကြရတယ်ရေလို့သတ္ထာ
လူနတ်တို့ဆရာဘုရားရှင်သီသင်္ကသဒေဝနာမိဒသနာတေကောစွာသောတရားမေယပညာမေကောဘုရားကရတိစောက်ဆိုင်မရှိဥဒ္ဓမှာစွာဖြေချတော်မူလိုက်ပါပေသတည်း တို့တော့ကတော့ကဘာကြီးဘေးရန်နေများတာပါကြောင့်လဲဒါပါပဲ ညဇပြရဲ့အဖြေကကဘာကြီးမှာဘေးရန်နေဖြစ်ပေါ်လာတာဘာသံယောဇဉ်ကြောင့်အိဋ္ဌာနဲ့မစ္စရိယဒီနှစ်ပါးသံယောဇဉ်ပြောတယ်အိဋ္ဌာငါမျိုးတို့မစ္စရိယငါမျိုးတို့အကျယ်တဲ့ဝင်ပြိဋကမှာဖွင့်ဒါမဲ့အဲ့လိုပြောဖို့ဘုန်းကြီးတို့အချိန်မယူလို့အိဋ္ဌာဆိုတာဘာလဲ သူရဲ့ definition လေးတို့လေးမှာပရသံပတ္တိအသဟနလက္ခဏာအိသံပရသံပတ္တိသူတော်ဘာတို့ရဲ့ပြည့်စုံတာတွေကြီးပွားတာတွေတိုးတက်တာတွေအောင်မြင်တာတွေကိုအသဟနလက္ခဏာလက်မခံနိုင်ဘူးဆိုတဲ့ဒီသဘောဟာနားလည်အောင်နားထောင်တာ ပရသံပါတိသူတော်ဘာတို့ရဲ့ကြီးပွားနေတာတွေပြည့်စုံနေတာတွေတိုးတက်နေတာတွေကိုအသဟနလက္ခဏာလက်မခံနိုင်တဲ့သဘောကိုအိသာအိသာခေါ်ရတယ်ရေလို့တတ္တဘာကောင်းစွာမသွေမထိုက်ပါဘေကုန်သတည်းနတ်ပြည်မှာနတ်သားတယောက် နတ်သမီးတစ်ဖက်900ပြောနေကြတိုင်းပြောတာအဲ့လိုအချာရန်နေနဲ့လာတယ်အယောက်နေကလည်းတောက်လိုက်တာနောက်ထပ်တယောက်ထွက်လာကိုရန်တော်လေး2ယောက်ပဲပါတယ်အဲ့ဒါကိုရန်တော်2ယောက်လောက်ပဲပါတယ်နတ်သားကတစ်ဖက်900နဲ့ထွက်လာတဲ့အကောင်နတ်သားကိုဘာဖြစ်လဲမကျေနပ်ဘူးဒီလိုမဟုတ်လား လူလောကမှာလည်ဓာရီအများကြီးရှိတယ်လေယဟန်လောကလည်းရှိတာပဲကိုဒီမှာနော်ချမ်းပြေဈေးရဆိုတော့ဈေးရုံကြီးဆောက်ဈေးကလေးတခါတောင်ဆောက်ဖို့ကြက်ကြဲတဲ့ဘုန်းကြီးတွေကဈေးရုံကြီးကြီးပြီးတော့ဘာဖြစ်လို့ဒီကောင်ကဒီလောက်ကြီးကြီးဆောက်သွားလဲငါဖြင့်ဈေးကလေးတခါတောင်မပြီးနဲ့အဲ့လိုသူတော်ဘာတို့ရဲ့အောင်မြင်မှုတွေကိုမကျေနပ်နိုင်တဲ့သဘောဟာဗါတယ်လေ အိဋ္ဌာနော်အိဋ္ဌာရဲ့ definition ကအဲ့ဒါမှတ်တာသူတော်ဘာတို့ရဲ့ဖြစ်ထွန်းမှုကြီးပွားမှုတိုးတက်မှုအောင်မြင်မှုအထက်တန်းချနေတာတွေအကုန်လုံးကိုကြားရရင်နားမချမ်းသာဘူးမြင်ရရင်လက်မခံနိုင်ဘူးအဲ့လိုဖြစ်နေတာကိုဘာခေါ်လဲအိဋ္ဌာနော်တရားပွဲလာပြီးတော့အသာလေးအိဋ္ဌာပြောတာမဟုတ်ဘူးအဲ့ရှင်လည်းအိဋ္ဌာပေါ့ ပရသံပါတိသောတဘာတို့ရဲ့ဖြစ်တွန်းနေတာတွေကြီးပွားနေတာတွေတိုးတက်နေတာတွေကိုအသဟနလက္ခဏာလက်မခံနိုင်သီးမခံနိုင်တဲ့မကျေနပ်တဲ့ဒီသဘောကိုအိသာအိသာခေါ်ရတယ်လို့တထဘာကောင်းစွာမသွေမှတ်တိုက်ပါဘေကုန်သတည်းအိသာအင်္ဂလိပ်လိုကတော့အဲ့ဒါကို jealous လို့ခေါ်တယ် တော်ဘာကြီးပွားတော်တဲ့အောင်မြင်တာကိုဝမ်းမြောက်မယ်ဆိုလို့ရှိရင်ပရိသတ်ရဲ့ဘာကုသိုလ်ရလဲတော်ဘာရဲ့ဖြစ်တွန်းကြီးပွားတော်တဲ့အောင်မြင်တာတွေကိုမြင်ရကြားရရင်ဝမ်းမြောက်အောင်နှလုံးသွင်းပြောဘာနှလုံးသွင်းဝမ်းမြောက်အောင်နှလုံးသွင်းမုဒိတာဆိုတဲ့ဘာဝနာမဖြစ်ဘူးလားဝမ်းမြောက်အောင်နှလုံးသွင်းနိုင်ရင်ကုသိုလ်အချောင်ရဟုတ်လားကိုယ်ဘက်ကတရားသားမှမကုန်ပဲနဲ့ သူတို့ဘာလို့ကြီးပွားနေတာတွေကြီးပြီးတော့ဝမ်းမြောက်နေရင်ကုသိုလ်မရဘူးလားမုဒိတာတရားကဒီကနေ့ခေါင်းပါသွားတယ်မုဒိတာတရားကရှမ်းပါသွားတယ်တရားနဲ့တရားဝမ်းမြောက်စွာမနေနိုင်ကြတဲ့ဒီကနေ့ကဘာမှာနော်ပဋိပက္ခတွေတိုက်ခိုက်မှုတွေအကုန်လုံးနေတိုင်းဖြစ်နေတာပဲမဟုတ်လားဗမာပြည်အပြင်ပဲကြီးလိုက်လေ တရုတ်ကွန်မြူနစ်ဆိုတာနော်အလွန်ဆင်းရဲတဲ့ပါတီကြီးကွန်မြူနစ်ဆိုတာအလွန်ဆင်းရဲမွဲတည်တဲ့ပါတီ
အဲ့ဒါကြီးကတပြေးတပြေးကြီးပွားတိုးတက်လာအရှက်တဲကြီးရောတကဘာလုံးရောလွှမ်းပြီးတော့ရှိပါရဲ့အခြေကျအောင်မြင်မှုတွေပြေးတော့အနောက်ဘက်အုပ်စုကကျင်းနိုင်လာအမေရိကန်နေကရောအင်္ဂလိပ်တွေရောယူရိုကလူတွေရောဝိုင်းတိုက်ကြတာနော်အနောက်ဘက်ကလူတွေကြီးပွားရင်လည်းရှိကမကျင်းနိုင်ဘူးရှိကကြီးပွားလည်းနောက်ကမကျင်းနိုင်ဘူးအဲ့တော့ starting point of the conflict ပဋိပက္ခရဲ့အစဟာဘာလဲဆို jealous မနာလိုခြင်းပဲကဘာရှိတဲ့စစ်ပွဲတွေဖြစ်တာကိုပြန်ကြည့်ရဲ့အိတာကစဒါပရိသာနတ်မြတ်မြေမောတောင်ထိပ်မှာနေရာရပ်သွားပြီမွန်ယူနေတဲ့သူရာတွေကိုတိုက်ထုတ်လိုက်ပြီအဲ့ဒီအသူရာနတ်တွေတဲ့တောင်ရိသာနတ်တွေလက်ပံပွင့်ချိန်တိုင်းသခော့ပွင့်ချိန်တိုင်းတနည်းတစ်ချိန်ဆစ်ဖြစ်တယ်လေအဲ့ဒါပါတယ်လေအိတ်သာပဲဟုတ်တယ်မလားနမိစရိယအတ္တသမ္ပတိပရိဟိသန္တရဏဘာဝံအသနာလက္ခဏံမိစရိယံအတ္တသမ္ပတိကိုပိုင်တဲ့ကိုယ်စီစဉ်ကိုယ်ဥစ္စာကိုယ့်ရဲ့ជីវတ်တို့တဲ့အောင်မြင်မှုတွေကိုပရိဟိသန္တရဏဘာဝံသူတစ်ပါးတို့နဲ့ဆက်သွယ်ရမယ်အခြေအနေကိုအသနာလက္ခဏံလက်မခံနိုင်ဘူးဆိုတဲ့ဒီသဘောကိုမိစရိယံမိစရိယခွဲရတယ်လို့တတ်ထပါကောင်းစွာမသိမှတ်တတ်ပါပေကုန်သတည်ကိုယ့်ရဲ့ပိုင်ဆိုင်မှုတွေကိုသူတစ်ပါးကိုဝေမပီးခြင်းတဲ့စိတ်ထားဘကောရဲ့နားလည်အောင်မှတ်သွားကိုယ့်ရဲ့ပိုင်ဆိုင်မှုတွေကိုသူတစ်ပါးတို့အားဗါရလဲဝေမပီးနိုင်တဲ့သဘောကိုဘာလို့ခေါ်လဲမစ္စရိယဝေမပီးလူပဲဗောရံဖြစ်တာပဲဟုတ်တယ်မလားသိအောင်မြင်တဲ့လူကမကျေနပ်ချမယ်ပေါ့ရောက်တော့မယ်ပေါ့ရံဖြစ်တာပဲမို့လားကပ္ပစစ်ပွဲဘာနဲ့ဘာနဲ့စအိဒါနဲ့မစ္စရိယကစတာတရားပွဲခတ်စောစောလာတက္ကမကြီးတယောက်နဲ့ယောက်အိမ်မှာခြုံနဲ့စောင်းကြီးအကြီးကြီးယူလာပြီးတော့ရှေ့ဆုံးမှာခင်းထားအလဲမှာသူတယောက်ထဲထိုင်နေတယ်လည်းဖက်အုပ်ကြီးနဲ့နောက်ကြတဲ့လူတွေကနဲ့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 ဝင်းလာဝင်းလာရှောင်းကြီးတရေကြီးခင်းတာပြီးတော့တယောက်တည်းထက်နေတဲ့ဘွားကြီးကဘယ်ဘက်ကြီးလိုက်ညာဘက်ကြီးလိုက်သူ့ဆောင်ပေါ်ဘလူများဝင်းထိုင်မလဲလို့ဟုတ်လားကျဲမတအုပ်ကြီးကိုထိမ့်ပြီးတော့အစာစားနေတဲ့ကျစ်ဖာကြီးတကောင်ကိုလည်းကြီးလိုက်ဟုတ်လားကျက်ကလေးတွေနဲ့ကျဲမကြီးတအုပ်ကြီးစာစားနေအဲ့ဒီလေကျစ်ဖာကြီးတကောင်ကြီးအဲ့ဒီကျစ်ဖာကြီးကောင်းကောင်းဆံမစားရဘူးဘယ်ကဘယ်ကျဲ့တွေဝင်လာမလဲဆိုတာကြည့်ပြီးတော့လိုက်ခွနေရတယ်ဘယ်ဘက်ကဝင်လာလိုက်ခွဘယ်ဘက်ကကောင်ခွနေတော့ညာဘက်ကဝင်စားညာဘက်ကကောင်လိုက်ခွဘယ်ဘက်ကဝင်စားနော်ညကိုင်းတော်ဘုန်းကြီးတို့ကြောင်းတီကာစကတောချက်တွေရှိလို့မနေ့စွန်းစားပြီးရဆန်ကျွေးရင်အဲ့ဒါနေတိုင်းမြင်ရတယ်ဩအိဒါမစ္စရိယကျဲထားတဲ့ဆန်တပြီလောက်အကွက်တကွက်ကိုအဲ့ကျက်ဖာကြီးကသူတကောင်နဲ့စားကြတယ်ညာနဲ့ကောင်နေစားခွင့်မပေးဘူးပူဆိုးရကကျက်မနာလာကဲ့ရင်ပူဆိုးရဗျာအေသာမစ္စရိယသံယောဇနာအဲ့ဒါသံယောဇဉ်နဲ့ဘာလဲအေသာတရားကသူတစ်ပါးစည်းစိမ်ပေါ်မှာ attach ဖြစ်နေတာမစ္စရိယကကိုယ်စည်းစိမ်ပေါ်မှာ attach ဖြစ်နေတာကိုယ်စည်းစိမ်ပေါ်မှာတွေ့တန်းနေတာကမစ္စရိယဝေမပေးဘူးဧသာတရားကသူတော်ဘဆင်းစိမ်ပေါ်မှာတွေ့တန်းနေတာမကြည်မနှက်ဖြစ်နေတာเนาะအဲ့ဒီသံယောဇဉ်တရားနှစ်ပါးကစလိုက်တာဘာတွေဖြစ်ကုန်စစ်ပွဲတွေဖြစ်ကုန်လေအဲ့ဒါဖြီးတော့တရားကကျင့်တတ်တယ်နောက်တကတရားမပြတ်မေးကိသံယောဇနာကောမာရိတာဧသမေစီယံကောမာရိတာကိဏိဒါနံကိသမုဒယံကိသာတိကံကိဘဘဝံမြတ်စွာဘုရားဤအဲ့ဒီဧသနဲ့မေစီယကဘာလျှောက်ဖြစ်တယ်လဲသူကဂွဲဆက်ကလေးတွေမေးတယ်ဘကောနားလဲရလားပြန်ကောက်တာကဘာကြီးကစစ်ပွဲတွေမေးရနေဘာကြောင့်ဖြစ်
ဣဒ္ဓမစ္စယကြောင့်ဣဒ္ဓမစ္စယဘာကြောင့်ဖြစ်ကုန်ပေတယ်အဲ့တော့မြတ်စွာဘုရားကဣဒ္ဓမစ္စယံခောမရိတပိယာပိယနိဒာနံပိယာပိယသမုဒယံပိယာပိယဇာတိကံတေဝနာမိဒနတ္တကိုဆိုရတဲ့သေကတိကြမင်းဣဒ္ဓမစ္စယမနာလိုခြင်းဝန်တော်ခြင်းဆိုတဲ့ဣဒ္ဓမစ္စယတရားဒီနပါဟာပိယာပိယနိဒာနံချစ်ခြင်းနဲ့မုန်းခြင်းကြောင့်ဖြစ်တာဘာကြောင့်ဘာကြောင့်ဣန္ဒမစ္စယဘာကြောင့်ဖြစ်ချစ်ခြင်းနဲ့မုန်းခြင်းကြောင့်ခွဲလိုက်ဣသံတရားဟာဘယ်ပေါ်မှာဖြစ်လဲမုန်းသူအပေါ်မှာဖြစ်တယ်နော်မစ္စယတရားကတော့ကိုယ်ချစ်တဲ့ဥစ္စာကိုကိုယ်ကြိုက်တဲ့ဥစ္စာကိုကိုယ်နစ်သက်တဲ့ဥစ္စာကိုဘယ်တော့မှဝေမပေးခြင်းဘူးဆိုတာကဖြစ်တာဒီလိုမို့လားချစ်လို့ရှိရင်ဘယ်သူမှဝေမပေးဘူးလေမှန်ရဲ့လားချစ်သူနှစ်ဦးတော့နေကြတယ်အဲ့ဒီတတရားချစ်သူတရားကိုသွဲမလားကဲဘုရားကရိုးရိုးပဲပြောနှစ်ယောက်ထဲချစ်နေတဲ့ထဲမှာတတရားတယောက်ထဲနိုင်ရလားထဲနိုင်ဘူးကိုချစ်တာဘယ်သူမှရှင်ရမလို့ဘူးဒီလိုမို့လားအေးမုန်းတဲ့ကောင်ကြတယ်ကြီးပွားတာလို့ကိုမလို့လားဘူးဒီလိုပဲမို့လားအဲ့ဒါကြောင့်ချစ်ချင်းကြောင့်မေစရိယဖြစ်တယ်ချစ်သူအပေါ်မှာဖြစ်တယ်မုန်းတဲ့အတွက်ကြောင့်ဘာဖြစ်လဲအိတ်တာဖြစ်အဲ့ဒီမှာနာယီလေးလှရတာ Rolex နာယီလေးဒေါ်လာ1500လောက်ပေးရတယ်ဒီနားမှာတန်ခါတော်တွေထိုင်တီရကုစရောကြီးအဲ့ဒီနာယီလေးတပည့်တော်ပေးပါလို့ဘုန်းကြီးတွေကတောင်းရင်တီရကုစရောပေးမယ်ထင်လားမပေးဘူးနားလေရောဘောလားမပေးဘူးဘာဖြစ်လဲချစ်တယ်လေကိုနာယီလေးကိုချစ်တော့I love from my wish. ဘယ်သူမှမပြောလာတောင်မထိနဲ့အကန့်တောင်မခံဘာဖြစ်တာချစ်နေတဲ့အတွက်ကြောင့်မို့လို့မစ္စရိယဝန်တိုးတာဟုတ်လားအဲ့ဒါကြောင့်ဣသမစ္စရိယတရားဒီနဲ့ပတ်ပါကြောင့်ဖြစ်တယ်လဲချစ်ချင်းနဲ့မုန်းခြင်းကြောင့်ဖြစ်တာပြောရင်ဘာကြောင့်ဖြစ်လဲရှိရင်ဘာဖြစ်လဲဝန်တော်ရယ်မုန်းရင်ဘာဖြစ်လဲမနာလိုရယ်အဲ့ဒါကြောင့်ချစ်ချင်းမုန်းရင်ဆိုရဒီတရားနှစ်ပါးရှိတယ်သမ ्या ကာလပါလုံးလောကကြီးမှာအိသာမစ္စယာဆိုတာရှိမှာပဲလို့သတ်တာနတ်လူတော်ဆရာမြတ်စွာဘုရားကိုရောမြတ်ကဝါစကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတည်းကေသံယောဇနာကောမာရိတအေပိယပိယံကောမာရိတကိဏိဒါနကိသမုဒယံကိဇာတိကံကိပဘဝံမြတ်စွာဘုရားအဲ့ဒီချစ်ချင်းတဲ့မုန်းခြင်းကဘယ်လာချစ်ချင်းတဲ့မုန်းခြင်းဘာကြောင့်ဖြစ်တယ်မင်းတော့ပါဠိတွေဘုန်းကြီးတို့လျှော့လိုက်ချစ်ချင်းတဲ့မုန်းခြင်းဟာဆန္ဒကြောင့်ဖြစ်တာပြောစန္ဒကိုရှင်းနာကလေအလိုဆိုတာလေးထက်ဖတ်အလိုစန္ဒရပါအလိုစန္ဒပြည့်အောင်လုပ်ပေးနေတဲ့ပုဂ္ဂိုလ်ဟာချစ်စရာကြီးမနေဘူးလားအလိုစန္ဒပြည့်အောင်လုပ်မပြေးတဲ့ကောင်ကြတော့သွားလျော့လဲဟဲပဲမို့လားရှင်းသွားပြီပြိဿကြီးအလိုပြည့်ရင်ချစ်မယ်အလိုမပြည့်ရင်မုန်းတယ်သဘောကြတော့ပြုံးပြန်ပြုံးပြန်ဟုတ်လားသဘောမကြတော့မုံပြန်မုံပြန်ပြုံးပြန်မုံပြန်နှစ်ဖက်နှစ်ယံငါမပန်ယံကိုပိုင်ညာနဲ့ကြံအမှန်သိတော့တန်တိအိနေပါကြဝဲဆိုတော့ဘုရားကြီးနော်သက်တော်ထင်ရရှိတော့ကကြခဝိုင်းပလင်ပေါ်မှာနေစင်လာလာအော်တာလေဘုန်းကြီးတို့လွန်စရာတကောင်းနဲ့ပြန်မှတ်ရအဲ့တော့ချစ်တဲ့အရာဝတ္ထုကိုဘယ်သူမှမပေးဘူးပေါ့ဒါမစ္စရိယနော်ကိုမောင်းတဲ့ကောင်ကြတော့မြန်မြန်ပြည့်စည်မှကောင်းမယ်ပေါ့ဒီလိုမို့လား
အဲ့ဒါကြောင့်ချက်ချင်းမောင်းကြီးရှိနေတဲ့မြတ်ပါဖြစ်မယ်အိဒါမေစီယသံယောဇဉ်ဖြစ်မယ်ချက်တာနဲ့မုန်တာကဘယ်ကလာလဲစန္ဒကလာတယ်စန္ဒပြည့်ရင်ဘာဖြစ်လဲချက်တယ်အလိုစန္ဒမပြည့်ရင်ဘာဖြစ်လဲမုန်တယ်လို့တဒါလုံးတော်ဆရာမြတ်ရှင်တွေသေကသာဒေဝနာမိဒသနတ်တွေကိုဆုအပ်သောတရားမင်းရဲ့ပညာမေကုန်းကိုပြန်ကြတော့ဒီ ဆောက်ဆိုင်မရှိအောင်တိုင်မှာသွားပြေးကြတော့မူလိုက်ပါပဲတည်းမြတ်စွာဘုရားကိုတရားမင်းကဆက်တဲ့ဂွင်းဆက်ကလေးတွေမင်းနေဘုရားပရိသတ်ကြီးသင်ချားနေတဲ့အဝိဇ္ဇာပစ္စယသင်္ခါရဆိုတာနဲ့တော်တော်တူတယ် ဘိယသန္တကမာရိတာသန္တကမာရိတာဂိဏိတသန္တကမာရိတာဂိဏိဒါနာကေသမုဒယကိဉ္စာတိကိုဂိဉ္ပပဝောမြတ်စွာဘုရားအဲ့ဒီသန္တကဘယ်ကလာလဲဒါလေးပြီးတော့မြတ်စွာဘုရားကလည်းပါဠိတွေခြားတာတို့အောင်ပြောမယ်သန္တကမာရိတာဝိတကနိဒါနော တရားမင်းရေအလိုဆန္ဒဆိုတာဝိတ္တကြောင့်ဖြစ်တာပြောပါကြောင့်ဖြင့်ဝိတ္တဆိုတာကတွင်းပြီးကျန်းနေတာအတွင်းကျန်နေတဲ့နေနေတဲ့ဘဝမှာဘုရားပရိသတ်ကဘာတွေတွေးလဲလိုတာတွေကြီးပဲတွေးတာများလိမ့်မယ်မှန်လား ပါလို့ခြင်းနဲ့ဗာရခြင်းနဲ့ကာစီခြင်းနဲ့တိုက်ဆောက်ခြင်းနဲ့စေနကဝုခြင်းနဲ့ဘုန်းကြီးတို့ပရိသတ်တွေးနေတာအဲ့ဒီအတွေးကိုပါဠိလိုဝိတက်ခေါ်တယ်ဝိတက်၆ပါးခဏတားခဲ့ညမြကိုတရားပွဲပြီးပြန်သွားစားစရာရှိစားတယ်လီဗေးရှင်းကြည့်တယ်တယ်လီဖုန်းလေးပါဠိနဲ့ဟိုဒီဒီဆက်ပြီးမိမိတ်အိညာတဲ့ဝင်ပလက်လမ်းတစ်ဖူးပေါ်လက်တယ်ပါလို့ တွေးနဲ့နဖူးမလက်တယ်တွေးတယ်ဘာတွေတွေးလိုချင်တာတွေတွေးတာအဲ့ဒီအတွေးကနေပြီးတော့ဘာပေါ်လာလဲစန္ဒပေါ်ကြောကောင်းကြီးပူးလာတယ်အိတ်မရဘူးပဲလက်လှန်တွေးတော့မောက်ခေါမောက်ပြီးတော့တွေးလဲအောင်မယ်တဲ့လက်ပေါ်နဖူးတင်မောက်ခေါမောက်တွေးဘဲကပူးလာတယ် မိုးကြိုကမိခင်တယ်လို့ပဲမှောက်လိုက်လှန်လိုက်တယ်။တညာလုံးတွေးပြီအိတ်မပြောဘူး။မိုးလင်းတော့မြေတွင်းလေးတွေဟောင်းတယ်။ဒေဝနာမေတ္တနာတေကိုဆူရတဲ့သက်ကတရားမင်းစန္တောကစန္ဒဆိုရာဟာဝိတက်ကနိဒါနဝိတက်ကြောင့်ဖြစ်တာအတွေးတွေများလို့စန္ဒတွေပေါ်တာ အဲဒီလောသတ္တလုဏ္ဏတို့ဆရာဘုရားရှင်ကိုရောမြတ်ကသာတရားမင်းရဲ့ပညာမေကုန်းကိုမြတ်ကြတော်တီးစောက်ဆိုင်မရှိဟုတ်တဲ့မှန်စွာဖြေးကြတော့မူလိုက်ပါပေတည်း။ပြန်ကောက်တာပရိသတ်ကြီးမမေ့နဲ့။ကပလောကကြီးဘေးရန်ဒီပါကြောင့်များတယ်။အိဒါမစ္စရိယကြောင့်ဖြစ်တာ။ အိဒါမစ္စရိယဘာကြောင့်ဖြစ်တယ်လဲချက်ချင်းနဲ့မုန်းခြင်းကြောင့်ဖြစ်တာချက်တာနဲ့မုန်းတာဘာကြောင့်ဖြစ်စန္ဒကြောင့်ဖြစ်တာစန္ဒဘာကြောင့်ဖြစ်ဝိတက်ကြောင့်ဖြစ်တာဘာနေမှာဘုရားရှင်ရမှုသောအောင်မြတ်စွာဘုရားဝိတက်ကဝိတက်သည်ဂိဏိဒါနာခေသမုဒယကိဉ္စာတိကအဲ့ဒီဝိတက်ကဘယ်ကလာတယ်လဲဘုရား ဝိနည်းဘာကြောင့်ဖြစ်တယ်လဲမြတ်စွာဘုရားအဲဒီမှာဘုရားရှင်ကဒေဝနာမိတာနတ်တေကိုဆွေရတဲ့သေကတရားမြဲဝိတက်ကိုတွေးတယ်ကြံတယ်ဆိုတဲ့ဒီဝိတက်ဟာလေပပင်္စသင်ညာသင်္ခါသမှုတယောပပင်္စတရားကြောင့်ဖြစ်တာလို့ တတလူနတ်တို့ဆရာဘုရားရှင်ကိုရမြသည်ဒေဝနာမိတ္တသနတ်တို့ကိုဆွေရသောသက္ကသတရားမင်းရဲ့ပညာမေကုန်းကိုဗျာကရောတိစောက်ဆိုင်မရှိဟုတ်တဲ့မှန်စွာဖြေးကြတော်မူလိုက်ပါပေတည်း။
ဝိတ္တပါကြောင့်ဖြစ်တယ်လေပါဠိတော်ကဖြေတဲ့အဖြေတိုင်းလေးပြောမယ်ပပင်္စတရားကြောင့်ဖြစ်တာဘာပါလဲဟိပပင်္စဆိုတာကသန္တရာကိုချဲ့တဲ့တရားသန္တရာရှိတယ်သန္တရာကျဲတယ်ဘယ်သူချဲ့လဲပရိသတ်ကြီးရိပ်မိတယ်တဏ္ဏသန္တရာကိုချဲ့တာဘယ်သူလဲတဏ္ဏ တဏ္ဏပပ္ပိသတဏ္ဏရှိနေသမျှဘုရားတို့ပရိသတ်ရေသန္တရာကြီးကတော့ကျင်းနေဥမ္မာပဲရှင်နေဥမ္မာအဲ့တော့ဝိတ္တအမျိုးမျိုးတွင်းနေတဲ့ဒီဝိတ္တဟာသူရဲ့ဇင်းမြေရေသောမြေကဘာလဲလို့ဆိုတော့တဏ္ဏပဲတဲ့တဏ္ဏရှိရင်တွေးလိုက်မယ်စာလို့ပြောရင်တော့ဒကမ္မဝိတ္တပေါ့ဒေါသအကြောင်းခံတွေးရင်တော့ဗျာပါဒဝိတ္တပေါ့နော် ဒေါသကိုပဲကြောက်ခံတွေးလိုက်မယ်ဝိဟိတဝိတ္တပဝိတ္တအမျိုးမျိုးထသိနှားချုပ်သွားမယ်ဘုရားတို့တိုင်းကဘုရားတို့ limit လောက်တာဒီတလုံးပဲမှာဒီကနေ့နော်တဏ္ဏပပ္ပိသဘာလဲတဏ္ဏဆိုတဲ့ပပ္ပိသတရားသန္တရာချဲ့တဲ့တရားရှိသည်မြဘာဖြစ်နေမှာလဲတွေးနေပါတွေးနေသည်မြဘာတွေလာမှာလဲစန္ဒတွေလာမှာ ဆန္ဒရီလာနေသမ्या ပါရီလာမှာလဲချက်တာနဲ့မုန်းတာလာမှာချက်တာနဲ့မုန်းတာရှိသမ्या ပါရှိလဲအိသမိစရိယအိသမိစရိယရှိသမ्या ရဲ့ကဘာကြီးစစ်ပွဲတွေပြုံးမှာပဲဒီလိုမဟုတ်လားဝိတက်ကနိဒါနအမဟုတ်ဘူး ပပ္ပိသသင်္ညာသင်္ခာသမှုတယောပပ္ပိသသင်္ညာသင်္ခာဇာတိကောပပ္ပိသသင်္ညာသင်္ခာဘဘဝဒေဝနာမိနာနတ်တေကောဆုရတဲ့သေကတိကြမယ်ဝိတက်ကောဝိတက်ဆိုတာဟာပပ္ပိသသင်္ညာသင်္ခာသမှုတယောသန္တရာကိုနယ်ချဲ့တဲ့ဒဏပပ္ပိသရှိနေသမျှကာလပါဏဝိတက်ဆိုတာရှိနေလေအောင်မယ်လို့ တဏ္ဍလုံနဲ့တို့ဆရာဘုရားရှင်ကိုရောမြတ်ကပြကရောတိဆုံးဆိုင်မရှိဟုတ်တဲ့မှာသာပြကြတော့မူခဲ့ပါပဲတည်းကွင်းဆက်ပရိသတ်ကြီးမမေ့စေခြင်းဘူးအမျိုးမျိုးတွင်းနေတာကြံနေတာတွေဟာနောက်ကဘသူကနေ push လုပ်ပေးနေတယ်တဏ္ဍကတွန်းပေးနေလို့တွေးတာ အဲ့ဒါကြောင့်တဏ္ဏရှိသမျှပါရှိလဲဝိတ္တချိဝိတ္တပဲကလာလဲတဏ္ဏပပ္ပိသကြောင့်ဖြစ်တာတဏ္ဏကြောင့်ဖြစ်တာဆိုတော့တရားမင်းကဆက်မိတယ်အဲ့ဒီတဏ္ဏဆိုတဲ့ပပ္ပိသတရားကကိုဘယ်ကဖြစ်တာဒါကြတော့ဘုန်းကြီးမပြောတော့ဘူးပရိသတ်ပြောတဏ္ဏပဲကလာပရိသတ်ပြောလို့ရတယ်ပြော ဝေဒနာပစ္စယဟောသူတို့ကကြေသွားပြီဘုန်းကြီးတွေတတ်သွားပြီဝေဒနာပစ္စယဝေဒနာရှိနေသမျှမရှိတယ်အဲဒါပေမဲ့ဝေဒနာကသုံးမျိုးနော်ဒုက္ခဝေဒနာရှိနေရင်တဏှာရှိတယ်ဒါရှင်းတယ်ဒုက္ခယဝေဒနာယရာဂ ानु သယောအနုသေတိဒုက္ခဝေဒနာမှာတဏှာဂိမ့်နေ ဒုက္ခဝေဒနာကြောင့်တဏှာဖြစ်တယ်။โอเคဒါလည်းညင်းစရာဘာမှမရှိဘူး။ဒုက္ခဝေဒနာဖြစ်နေရင်ဘယ်လိုတဏှာဖြစ်။ဒီတော့ဘုန်းကြီးတို့ပိဋကမှာဒုက္ခီသုခံပတ္တိယတိတဲ့။ဒုက္ခရောက်တဲ့ပုဂ္ဂိုလ်ကဒုက္ခကိုတောင့်တတယ်။ဒါလေးမှတ်တာ။ဒုက္ခရောက်ရင်ဘာတောင့်တာ။ယောဂဆွဲနေတဲ့လူကချမ်းသာရေးပဲမျှော်တယ်မဟုတ်လား။ ထောင်ကျနေတဲ့လူသည်လွတ်ရက်ကိုမျှော်တယ်မဟုတ်လားဒုက္ခရောက်နေတဲ့လူသည်ဘာတောင့်တာဒုက္ခတောင့်တာတဲ့အဲ့ဒါတဏှာပဲဒုက္ခဝေဒနာထဲမှာဖြစ်တဲ့တဏှာကဒုက္ခကိုလှမ်းတောင်းအဲ့ဒါကြောင့်ဝေဒနာပစ္စယပါတယ်လေတဏှာတရားမင်းရေဝေဒနာရှိသမျှတော့တဏှာရှိမှာပဲ ဒါဆိုရင်မြတ်စွာဘုရားဇင်းမြစ်တပည့်တော်တို့တွေ့ကမ္မ
Dhamma Dhamma Pini de Dukha Alam Sipwe Alam Ye Yidham Yeha Dhanna Eri Dhanna Yidham Ye God Viroro Belolo Pshamale Dijara Virinane Dhanna No? Dijamega Pibi Pibi Dutho Paula Eri Miasa Vya Pyoma Bho Bhoiro Parita Dibidari Bhoi Chonglo Yadwami Dukha virana, dukha do dadaba, dukha virana thangla do dadaba, dukha virana thangla do dadaba, dukha virana go dukha adangme shu, miyasura ne dure lo shu, dannamala ro, miyasura go chilai, Yewago mia suji la segune, mia wenwarole, narabe mola. Semo wenabu yani role, narabe mola. Swen no dole, narabe, doka with anaha, piesele doka, dizele doka, chosone kana malebe doka, doka with anaha, kana loma lo doka yap. Oyibiora nalela. Miasura, Susujin and Nare, a shake they lo yadwarole, Nare, so no dole, Nare. Era leve doka with an ama, Pietro de Docave, D. T. Kaile Babile, Docave, Piet Kaile do Doka, Doka with an ara, Kana Duma Loma Babile, Doka Yaudelo, shoot. Doka with an agara, Piese Maduka. Tise ma dukha. Piet bisura ma babidale, dukha yauta. Dukha vere nago biambiome. Piet sura akai ma babile, chandare. Yaddi ni rauleve, chandare. Dukha vere nago misura ma bayauta. Dukha yauta. Eraja dukha vere na. Dukha da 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 ba. Dukha vere nago vibri nama dukha. Mien aung shuja, dukha virinago ba dukha mien vipari nama dukha mien aung shunaya, raga nudaya bazaadi dana loba dandra neshere ditaya go, bazaadi beso nang lingmaya lo dada naluro siyamya sabiya goro miyaka, awasangaru nashita mida abye honjaro muge babedadi. Biambiome Dukha virana vipari nama dukha do dadaba Dukha virana go pao biambia siyin dukha yaude lo shu Biambiome Dukha virana go chandare lo shu ne me asa Pao biambia siyin bapshile Dukha bshite lo shu lai ye Gunaka dana loba go balo bidale Pernah bila pihon hari, yang biasa mana? Duka, wernaga duka, duka lo shuni me esa. Pampian biasa lagu, mian awji je, bago baby bila, dan lo bago baby dah pihon. Duka wernaga, wibri nama duka do databa. Duka wernaga wibri nama duka, mian awshuja wibri nama duka mian lo shuni. Raga nudaya tantra ne chere dana loba go Baza di peso naim bilo da dalu nado siya baya jenga Nega da diwana minda da nado go suha da da jame ya binya me gongo bya karo di Sao say mashi ote manzwa Pye charo mulai babe da di Nasanma virana nupadana ne bidware. Dukha virana go vipari nama dukha da shu. Pabyan jasi hindu dukha le. Ena saloshi tantra chere tenna go balo bidale. Eri virana nupadana ga pehno bidha pshetware. Ena saloshi na dukha sa ji chobya bilo nyasa bhyan pyoro. Eri virana nupadana akkai kalema. Najame sesai biro,
ဝေဒနာနဲ့တဏ္ဍာဒီညာလေးကိုသူစိုက်ပြီးတော့ရှုမိဒုက္ခဝေဒနာကိုဝိပရိနာမဒုက္ခဒုက္ခဝေဒနာကိုဒုက္ခဒုက္ခဥပေက္ခဝေဒနာကိုအနိစ္စအကုန်အောင်ပြောရင်အဲ့ဒီမှာတရားမင်းဝေဒနာနုပဒနာဤကောင်အဆုံးမှာတရားမင်းဘုရားရှိခိုးမှာသောတာပန်ဖြစ်တယ်မိဂုံးနံပါတ်18မှာတရားပြီးတယ်သောတာပန်ဖြစ်ပြီဆိုတော့ပရိသတ်ကြီးလိုရင်းကိစ္စပြီးသွားပြီမို့လားလူကလည်းနိဗ္ဗာန်တကယ်လူကျင်လို့လာတာမှမဟုတ်ပဲဟိုကလထိုင်ပေါ်ပြန်ထိုင်ကျင်လို့လာတရားနာတယ်မို့လားလေးရောက်နေမခွဲကျင်လို့လာတာလေအဲ့တော့တရားသောတာပန်လည်းတည်လဲပြီးရောထူးထူးဆန်းဆန်းအဲ့ဒီမှာတရားသေးတာအဲ့တော့ဘုန်းကြီးတင်တယ်မြတ်စွာဘုရားနဲ့တရားနဲ့အမေးဖြေဟာနော်တကောင်ရောက်တဲ့အထိအမေးဖြေပြီးလုံနေပုံရတယ်တရားမင်းသေသွားတယ်သိပြီးတော့အဲ့ဒီနေရာတရားအသိဆက်ဆက်ချက်ချင်းပြန်ဖြစ်တာပရိသတ်ကြီးကျဲဆရာများတော်တော်ကောင်းတယ်အဲ့ဒီတရားတပုတ်ကိုဘုန်းကြီးကအမေရိကမှာဟောဘူးတယ်အမေရိကမျိုးသမီးတယောက်ကဘုန်းကြီးကိုမေးတယ်ဖုန်းဖုန်းနဲ့အဲ့ဒီသေသွားတော့တရားသေသွားတယ်အဲ့ဒီအလောင်းကြီးပဲရောက်သွားတယ်အဲ့ဒါလာမေးတယ်သူကအလောင်းကြီးပုတ်စော်နန်းနေမှာသူကစိတ်ပူပုံရနတ်တွေတရားတွေသိရင်အလောင်းမကြံဘူးအလောင်းကတခါတည်းပျောက်သွားတယ်သတ္တဗံဖြစ်တယ်ဖြစ်ပြီးတော့ချက်ချင်းသေးတယ်သေပြီးဒီနေရာမှာဘာဖြစ်လဲတရားပြန်ဖြစ်အဲ့တော့သက်ကပညာ14ခုရှေ့ပိုင်း9ခုကိုတကြအိုဘဝနဲ့တရားနာနော်နောက်ပိုင်း9ခုကိုတရားအသိဆက်ဆက်သောတပန်ဘဝနဲ့နာသွားတယ်ဒါပေမဲ့သက္ကရာကအနာကံဖြစ်သေးလားမေးမဖြစ်ဘူးသူကပြန်ငယ်လာပြီမိမယားကြီး၄ယောက်နဲ့ပြန်တွဲပြီးတော့အေးအေးဆေးဆေးနေတော့မယ်ပြီးတော့သူ့ရဲ့လက်ဆွဲ PSO ကောင်ကိုလည်းလက်ထပ်ပေးဖို့ကိစ္စကလည်းရှိသေးတယ်လေဟိုကောင်ကလည်းဒါပဲပြောနေတာပြစ္စသီးခကလည်းပွဲတော့ပြီးပြီငါတရားကလက်ထပ်ပေးမှာပဲသူကလည်းစိတ်ချထားတော့အဲ့ဒီတရားပွဲကြီးပြီးမှလက်ထပ်ပွဲကလည်းအကြီးကျယ်တရားမင်းလည်းဒါပရိသတ်ကိုပြန်တော့မြတ်စွာဘုရားကိုအပတ္တယရှ िख ိုးမြေကြီးကိုလက်နဲ့ပုတ်ပုတ်ပြီးတော့ရှ िख ိုးပြီးတော့ပြန်တယ်တရားနာဂသရှ िख ိုးတာမဟုတ်ဘူးတရားပြီးမှနော်ပြန်ကနီးမှရှ िख ိုးတာတို့လည်းဘုရားရှ िख ိုးပြီးရင်ဘုန်းကြီးတို့ပရိသတ်အဲ့ဒါပြန်ရောပဲတရားမေးတဲ့မေကွန်14ခုမှဒီကနေ့ဘယ်နှခုရခန္ဓာခုကမ္ဘာလောကဘေးရန်ဒီပါကြောင့်များဧသာမစ္စယာတွေကြောင့်ဘေးရန်နေများတယ်ဧသာမစ္စယာတွေဘာကြောင့်ဖြစ်ချက်ချင်းနဲ့မုန်းခြင်းကြောင့်ဖြစ်တယ်ချက်တမုန်းတာဘယ်ကလာစန္ဒကလာတယ်စန္ဒဘယ်ကလာဝိတက်ကလာတယ်ဝိတက်ဘယ်ကလာတဏပပင်္ဆကလာတယ်အဲ့ဒီတဏပပင်္ဆဘယ်ကလာဝေဒနာကလာတာဝေဒနာကိုရှုလိုက်တာနဲ့တဏဘာဖြစ်လဲချုပ်တယ်တရားသောတာပန်เนาะဓမ္မတသဘဂဝေတောရဟတောသမသဗုဒ္ဓသာတရားမေတ္တာနဲ့ရှ िख ိုးတယ်ဓမ္မတသဘဂဝေတောရဟတောသမသဗုဒ္ဓသာဘသူရေးတဲ့ဘုရားရှ िख ိုးလဲမေးမနေနဲ့အဲ့ဒီမှာတရားရေးတာအိန္ဒသာလလှိုင်းကူရာဇဂျုံမျိုးရဲ့အရှိပဲဝိနည်းကတောင်းတဲ့အိန္ဒသလလင်ကူထဲမှာတရားမင်းဘုရားကိုနမောတတနဲ့ရှ िख ိုးပြီးတော့အလုံးပြန်တော်တက်ပြီးပြန်တယ်နမောတတဘဂဝတောရဟတောသမသဗုဒ္ဓသာအရဟတောပြမန္တလူသုံးဘုသူတို့ရဲ့ပူဇော်ပွဲလူတန်းပွဲမန္တမြတ်တို့ကိုခံယူခြင်းငါထိုက်တော်မူပါပေထာသောအရဟတောစိတ်ကိုယ်ရာအယနဲ့ကိုမူရာနှုတ်အမူရာစိတ်အမူရာတို့ဖြင့်မကောင်းမှုမှန်သမျှတို့ကိုပြုရမမူပြောရမမူကြံစီရမမူတတ်ပါပေထသောအရဟတောမတိစ္ဆသမုပ္ပသန္တရာစေယဟယအကန့်အကုတ်တွေကိုချိုးဖြဲ့ခုတ်တွင်သုံးသင်ရှင်းလင်းတော်မူတတ်ပါပေထသောအရဟတောတထောင်ငါးယကိနိသာဆိုရတွင်းရပြင်းရနေကိုကျွင်းအကြံမထ
ဘေသူကမှကုညီမခေါ်ပါဘဲနဲ့ပါရမီပုံဟောင်းတကောကုံတော့ဖြင့်ကောင်းစွာအောင်းနာမှုနိုင်တော်မူသတ္တမူတာပါဘေထသောသမ္မာသမ္ဗုဒ္ဓသာသင်္ခါရဝိကာရလက္ခဏနိဗ္ဗာန်ပညာဟုဆိုသောညေယငါးဌာန်တရားမံကို ဆရာမစွာမိမိအလောလကောရနေသာနဲ့ထုတ်တဲ့ယသိမြင်တော်မူတာပါဘေထသောသမ္မာသမ္ဗုဒ္ဓသာဒုက္ခသမုဒယာနိရောဓနိမေကမိသာလေးသိစွာကိုဥစွာပိုင်ပိုင်သိမြင်နိုင်၍နောက်ဆိုင်ပေါ်ခြင်းမြဝေနေကိုမသွေကောတုသိစေရာမူတာပါဘေထသောဘဂဝတ္တအေတရိယဓမ္မယတ္တသီရိကမ္မပယတ္တမိ ဘုန်းတော်ချုပ်လင်းနေပြည့်စုံတော်မူတတ်ပါဘိဓတော်ဘဂဝတ္တကာမယူပအယူပါဟုဘဝသုံးပါဝေယထာနဲ့ပြည့်စွာခြင်းလေးစေတတ်တဲ့ကာမတဏဘဝတဏဝိဘဝတဏဒီကိုသတဏသုံးဏကုန်လဲထွေးအောင်စွန့်ပယ်တော်မူတတ်ပါဘိဓတော်တသတ္တတိတသလာဘအလာဘစသည်ရှစ်တန်းလောကတန်တို့ကြောင့် ပေါ့ပြန်တော်လုံးရှင်မရှိပဂရိတိကြည်သာတာတိကုံနေပြည့်စုံတော်မူသောတို့ဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်အားတသတာတိသတ္တလာဘအလဘစသည်ရှင်အတွင်းရပြန်နေကိုကျွင့်ကြံမတာပဲသူကိုမှကူညီမခေါ်ပါဘဲနဲ့ပါရမီဘုန်းဟောင်းတကောကုံတို့ဖြင့်ကောင်းစွာအောင်းတော်မူနိုင်တော်မူသတ္တမူတာပါဘေဒါသောသောဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်အားမေယမကတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောထို့
ဒီနေ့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 ဒ